VN, Philippines, Bangladesh နိုင်ငံတွေကဝယ်လိုအားမြင့်နေတာကြောင့်မြန်မာပြောင်းစိုက်တောင်းသူတွေဈေးပိုရနေတယ်လို့မြန်မာနိုင်ငံပြောင်းလုပ်ငန်းရှင်များအသင်းကရန်ကုန် Times ကိုပြောပါတယ်။လက်ရှိမှာဒေါ်လာဈေးမြင့်တက်နေတာကြောင့်ပြည်တွင်းဈေးပိုရတာဆိုပေမဲ့ FOB ဈေးကတော့အရင်ဈေးအတိုင်းပဲရတာဖြစ်လို့ပြောင်းတင်ပို့တဲ့လုပ်ငန်းကရမယ့်ဝင်ငွေဟာအရင်နှစ်လောက်ပဲပမာဏရှိမှဖြစ်တယ်လို့လဲခန့်မှန်းထားပါတယ်။အခုကဈေးကအရန်တက်နေတယ်ဒီမှာကျွန်တော်တို့တစ်ခါမှမဖြစ်ဘူးတဲ့ဈေးတွေဖြစ်နေတာပေါ့နော်။ဟိုရန်ကုန်မှာကျွန်တော်တို့အခုဆိုဒီနေ့ဆိုတပိတ်သာ950လောက်ဝယ်ရတယ်။950လောက်ဝယ်ဆိုတော့အတိအကျတော့ပြဿနာငွေတန်ဖိုးကျဆင်းသွားတာနဲ့မကြည့်ရပါတော့။အဲရခဲ့တဲ့ export FOB ဈေးကဒီဈေးပဲဒေါ်လာ250ပဲ။250 FOB ဈေးပဲ။ဒါပေမဲ့ဒေါ်လာဈေးကဒီနေ့ဆိုကျွန်တော် 2,000 လောက်ပဲဖြစ်နေပြီ။2,000လောက်တွက်တဲ့အချိန်ကျတော့ပြောင်းဈေးကအဆမတန်တက်လာတာပေါ့။မနေ့က August မှာကျွန်တော်ပြောင်းဈေးကိုစံချိန်နဲ့အမြင့်ဆုံးညောက်ဒီကို950ရန်ကုန် 920 ဖြစ်ပြီးရယ်။အခုဆိုရင်အဲ့စံချိန်တင်ဈေးထောင်ထပ်ပြီးကျော်သွားတဲ့သဘောဖြစ်တာပေါ့နော်။ရန်ကုန်မှာ950ညောက်ဒီကို980လောက်ပြီးဈေးဖြစ်လာတဲ့အခါကြီးဆက်လက်တက်ဖို့ရှိနေတယ်ပေါ့နော်။ဟောအဲ့လက်ရှိကျတော့လက်ရှိအနေအထားလေးပါ export တွေကတော့ရှိနေတယ်အခုဆွဲနေတာ VN ဆွဲတယ် Philippines ဆွဲတယ်ဘင်္ဂလားဒေ့ရှ်လည်းဆွဲဖို့အလားအလာရှိနေတယ်ဒါမျိုးလေးရှိနေပါအထိုင်းလည်းဝယ်နေရပါတော့ဆိုင်ကတော့ဘော်ဒါနေကျောင်းစံပိတ်ထားပေမဲ့ပေါ်ဒါအနေနဲ့အမှုန့်ချပြီးဆက်ပြီးသွားနေရပါတော့ဟုတ်ဒီကအရင်တော့လည်း250ပဲအခုလည်း250ပဲဒါပေမဲ့ဟိုတကြောင်ပေါ့နော်တကြောင်ဒေါ်လာ250ပဲဒါပေမဲ့ညီမမြှောက်ကြည့်လိုက်ပေါ့အရင်တော့ကျွန်တော်တို့ကမနစ်ကဆိုကျွန်တော်တို့ကအာနာမသိင်းရဆိုကျွန်တော်တို့က1,000နဲ့ညှို့ခဲ့ရလေ1,400 1,500နဲ့ပို့ခဲ့ရအခုက2,200နဲ့ညှောက်ရတယ်အဲ့တော့ဈေးကအများကြီးချက်သွားပါဘူးဟုတ်မှန်တော့ဟာပဲပြင်လဲပြဒါမြက်တယ်လည်းမခေါ်ဘူးလေဒါကုပ္ပစီတပိုးကြွားဝဲကိစ္စဘာမှဟိုထူးကြီးမြက်တာမဟုတ်တိုင်းပြည်ရဲ့ GDP ကလည်းဒီလောက်ပဲဝင်လာပါပဲမနစ်ကဒေါ်လာထားပါတော့ပြောင်းရနေမနစ်ကဒေါ်လာ3,500နီးပါးဝင်တယ်ဒီနေ့လည်း500ပဲဝင်ပါတော့ဆိုတော့အပူကြီးတမှုမှမတက်တာမတက်တဲ့အတွက်ဒါပေမဲ့ကျွန်တော်တို့ဗမာငွေပွားနေတော့ဗမာလူတွေ့ရတာများနေတာပေါ့ဒေါ်လာနဲ့တွေ့ရင်ဒီပေးပါတယ်မြန်မာပြောင်းကိုပြည်ပနိုင်ငံတွေအတွက်တင်ပို့တဲ့အခါပုံမှန်ပင်လယ်ရေကြောင်းကတင်ပို့တာဖြစ်ပြီးအရင်တုန်းကပြောင်းတပိတ်သားကိုရန်ကုန်ရောက်ဈေးငွေ400ကျော်ပဲရှိခဲ့တာပါအခုပြည်ပဝယ်လိုအားများတာရဲ့ဒေါ်လာဈေးတက်တာရဲ့ပြည်တွင်းအစာစက်ရုံတွေကလည်းစုဆောင်းဝယ်ယူတာတွေကြောင့်ရန်ကုန်ရောက်ဈေးတပိတ်သားကို950ကျော်အထိရှိနေတယ်လို့သိရပါတယ်ပြောင်းသီးနှံဟာစိုက်ပျိုးပြီးလေးလလောက်အကြာမှာခူးရတဲ့သီးနှံဖြစ်ပါတယ်အဲ့ဒါပြီးနေလန်းအချောက်ခန်းချွေလက်စတာတွေကိုပါလောက်ရပါတယ်မြန်မာနိုင်ငံမှာပြောင်းကိုရာသီ3ခုလုံးမှာစိုက်ပျိုးကြတာဖြစ်ပါတယ်ခင်ဗျာ